ားလုံးပဲမင်္ဂလာပါရှင်မစ်ချနာသတင်းချန်နယ်ရဲ့ရေဒီယိုအစီအစဉ်အနေနဲ့ကြိုဆိုလိုက်ပါရစေ။ဒီကနေ့မေလ20ရက်နေ့မှာတော့မစ်ချနာမြို့ဂျမိုင်းကောင်းစစ်ဆောင်စခန်းမှာစေနစ်ကျော်စစ်ဘေးသိမ်းရှောင်ခဲ့ရတဲ့စစ်ဆောင်အင်ဆောင်စု100နီးပါးနေရပြန်ကြတော့မယ်ဆိုတဲ့တဲ့တိုက်ပွဲတင်းတွေနဲ့အခြားသတင်းတွေကိုကြားကြရမှာဖြစ်ပါရစေ။ပထမဦးဆုံးအနေနဲ့မစ်ချနာမြို့ဂျမိုင်းကောင်းစစ်ဆောင်စခန်းကအိမ်ထောင်စု100နီးပါးနေရပြန်တော့မှာဖြစ်တဲ့အကြောင်းကို Grace ကပြပြဆုံဆုံတင်ဆက်ပေးမှာပါရှင်။မစ်ချနာမြို့ဂျမိုင်းကောင်းစစ်ဆောင်စခန်းမှာနေထိုင်နေတဲ့ရည်ကြည်ကျေးရွာကစစ်ဆောင်ပြည်သူတွေနေရပြန်တော့မှာဖြစ်ပါတယ်။2011ခုနှစ်ကချင်လွတ်လပ်ရေးတပ်မတော် KNA နဲ့စစ်ကောင်စီတို့ရဲ့တကြောပြန်တိုက်ပွဲတွေကြောင့်မစ်ချနာမြို့ဂျမိုင်းကောင်းစစ်ဆောင်စခန်းမှာစစ်ဘေးရှောင်ခဲ့ရတဲ့ရည်ကြည်ကျေးရွာ၊တပ်ပတောင်းကျေးရွာနဲ့ဟိုကတ်ကျေးရွာကအင်ချေ90ကျော်ဟာမေလ25ရက်နေ့မှာနေရပြန်တော့မှာဖြစ်ပါတယ်။နေရပြန်မှာဖြစ်ပေမဲ့လည်းနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်စိုးရင်ပူပန်နေရတယ်လို့စစ်ဆောင်ပြည်သူတူကမြစ်ကြီးနားသတင်းစာနယ်ကိုပြောပါတယ်။ရှင်ဒီဒီခုတန်းလာရဲ့အဲဒီခဏညီမရှင်ပြောယုံကာကောရှင်နာကောရှင်နာသားဆလောင်တမ်းနဲ့ဒီကောနာအကြည့်စီသူတို့ဘက်ကညှိနှိုင်းပေးထားတာတွေတော့ရှိရဲ့အဲဒီဘက်ကအားလုံးကိုသတင်းပို့ထားတာတွေတော့ရှိရဲ့စစ်ဆောင်နေလဲအရင်ကလေးကပြန်လာမျိုးတာမရှိအောင်အခင်းသွားတာတို့ဘာလို့ကတော့ပုံမှန်လုပ်နေတာအခုကလုံးဝအပြီးပိုင်တည်ဝင်ပြန်မှာဟုတ်တယ်အစင်ပြေရတော့မဟုတ်ဘူးမနစ်ကလေးကအိမ်ဆောင်တာတွေလှုပ်ချပေးပြီဆိုတော့ဒီနေ့ကမပြန်မနေပြန်ရတော့တာပေါ့ပြန်သွားရင်လည်းခက်ခဲရတော့အများကြီးရှိရဲ့အခုကအဲဒီဘက်မှာဆို PDF တွေရောစစ်ကောင်စီတွေရောအများကြီးရှိရဲ့ပြန်လာတော့ဟုတ်တယ်ဆိုရင်လည်းတော့အများကြီးရှိရပေါ့နေရပြန်နိုင်ဖို့လွန်ခဲ့တဲ့နှစ်နှစ်လောက်ကတည်းကစ조사ပြင်ဆင်ခဲ့ကြပြီးရည်ကြည်ကျေးရွာဒေသခံတွေအတွက်ကချင်နှစ်ချင်းခရိယံအဖွဲ့ချုပ် KBC HCC ကနေ2021ခုနှစ်ကလူနေအိမ်တွေဆောက်လုပ်ပေးခဲ့ပြီးနေရပြန်ခွင့်ရရှိခဲ့ပေမဲ့တာဝန်ကျေးရွာနေစစ်ဆောင်ပြည်သူတွေကတော့နေအိမ်မရရှိကြသေးပါဘူးဒီကြီးကနိုင်ညီဝယောင်ခါတာကမှုစရတိမုံကောင်းမီကောဒါညူရှိနေမှာတော့ဒီကြီးကတော့အကုန်လုံးတော့အိမ်ဆောက်ပြီးပြီဒါပေမဲ့အခုပြန်မဲ့ထရားတချို့တွေကအိမ်မရသေးဘူးဒါပဒေါန်ဘက်ကသူတွေပေါ့ကျမတို့က KBC ဆိုင်နေဆိုတော့အိမ်တွေတော့အကုန်ဆောက်ပြီးသွားပြီဒီဒါပဒေါန်ဘက်ကအိမ်ချေ6ရင်9ရင်တက်ကတော့မပါသေးဘူးပေါ့ဒါပေမဲ့နေရာဒေသအလိုက်ပြန်ရတဲ့သဘောပေါ့အိမ်တော့ပြန်ဆောက်ပေးမယ်လို့ပြောတယ်နေရပြန်ပြီး6လကြာအထိWorld Food Program WFP ကနေစာဝတ်နေရအတွက်ဆက်လက်ထောက်ပံ့ပေးတော့မှာဖြစ်ပြီးအသက်ပါကျေးရွာဒေသခံတွေဟာ2011ခုနှစ်ကချင်လွတ်လပ်ရေးတမတော် KNA နဲ့စစ်ကောင်စီတို့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စေနစ်ကြော်ကြာတင်းချောင်ခဲ့ရတာဖြစ်ပါတယ်။မြစ်ချနာဘူတာဝလမ်းမပေါ်မှာရှိတဲ့ကျေးရွာနေပြည်သူတွေကိုနှမရင်သွင်းမသွားလာဖို့စစ်ကောင်စီကကန့်သတ်ထားပါတယ်။ဒီတရင်ကိုတော့ကျွန်မမိုင်းနီယာဆက်လက်တင်ပြမှာဖြစ်ပါတယ်။မြစ်ချနာဘူတာဝလမ်းမပေါ်မှာရှိတဲ့ကျေးရွာနေပြည်သူတွေကိုနှမရင်သွင်းသွားလာခြင်းမပြုကြဖို့စစ်ကောင်စီကနေပြောဆိုထားတာကြောင့်ဒေသခံတွေအနေနဲ့စာဝတ်နေရေးနဲ့စစ်ပေးသိမ်းရှောင်ရမှာကိုစိုးရင်ထိတ်လန့်နေကြပါတယ်။မြစ်ချနာမြို့နယ်တရားစုကျေးရွာကနေထွက်လာတဲ့စစ်ကောင်စီရင်တန်းတွေဟာစံပရဘုံမြို့ကိုမေလ18ရက်နေ့ညနေပိုင်းကရောက်ရှိခဲ့ပြီးစံပရဘုံအချက်ဘက်ကကချင်လွတ်လပ်ရေးတပ်မတော် KNA နဲ့စစ်ကောင်စီတို့အကြမ်းဖြစ်ပွားခဲ့တဲ့တိုက်ပွဲစုံတွေအတွင်ရောက်ရှိခဲ့ရာကြောင့်တိုက်ပွဲပြင်းထန်လာမှာကိုစိုးရိမ်နေတယ်လို့နိစက်တူတူကမေချနာသတင်းချန်နယ်ကိုပြောပါရယ်။ဘုံဘတ်တူတွေကတော့ခံပြင်းတာတွင်ကြောင့်ကျန်ပေါပြင်းတာရှာတယ်ရင်ကြောင့်အခုကလောလောလတ်လတ်ဆစ်ဖြစ်ထားတဲ့နေရာဆိုတော့သူတို့အတွက်ကတိုက်ပွဲစုံမှာဆိုတော့ပို့ပြီးတော့မှဖြည်းဖြည်းချင်းသွားလောက်တယ်စွန်ပီယံမှာနေတဲ့သူတွေကစွန်ပရာဘုံကိုဆင်းခဲ့ပြီးမှလာကြတာဟုတ်တယ်။ခြေချင်းနဲ့ဒီဘက်ကတက်ခဲ့တဲ့စစ်အင်အားနဲ့ဒီနေ့မှပဲပေါင်းမှာပေါ့။သူတို့ကခြေချင်းနဲ့အရင်နေမြေရှင်းလင်းရေးလုပ်တာပြီးမှကားနဲ့ပြန်သွားအဲ့ဒီလိုလုပ်တာ။တကယ်တမ်းဆိုနေရက်တဲနဲ့ပူတာအုပ်ကိုရောက်ရမှာအခုကစစ်ရေးအခြေအနေကြောင့်တပတ်လောက်ကြာသွားတာ။စစ်ကောင်စီဘက်ကမစ်ချနာဘူတာကိုလက်မပေါ်မှာရှိတဲ့အခြေရွာတွေကိုနှမရံသွင်းဖြတ်တန်းသွားလာတာမျိုးမပြုလုပ်ကြဖို့ပြောဆိုထားတာကြောင့်တောင်ယာလုပ်ငန်းလုပ်ကိုင်စားတောက်ရမှာခက်ခဲရှိနေကြပါတယ်။我租赁卡等下不是用钱的对不是我那买矿啊对买矿的钱你很狂狂那就浪漫苦苦嘛သူတို့ကနေမြေရှင်းလင်းရေးလုပ်ပြီးဆိုရင်ဒေတာခန့်တွေကိုကြေးရွာကနေနမိုင်အတွင်းမသွားနဲ့သွားလို့လမ်းမှာတွေ့ရင်သူတို့ကလူမားပြီးဖမ်းတာတို့ပြစ်တာတို့ဖြစ်လာမယ်အဲ့ဒီလိုမျိုးလှုပ်လိုက်တော့အပြင်မှာတွေ့တဲ့သူတွေကိုသူတို့ကရန်သူလို့တတ်မှတ်တယ်ဆိုတဲ့သဘောပေါ့ခီးသွားတွေကလွင်ရင်အဲ့ဒါကဒေတာခန့်တွေအတွက်တော့ပြဿနာရှိတဲ့အခုချိန်တောင်ပေါ်မှာကတောင်ယာမီးရှို့စပားရိုက်တဲ့အချိန်လေနော်ဒီချိန်ကအရင်အရေးကြီးတဲ့အချိန်ဟုတ်တယ်ဒီအချိန်ကိုကြော်လိုက်ပြီဆိုလို့ရှိရင်တနင်္လာလုံးရဲ့စားဝတ်နေရေးတွေခက်ခဲလာမယ်တချို့ကမျိုးစိကျဲတဲ့အချိန်အဲ့ဒီအချိန်မှာရွာသားတွေကိုချုပ်လိုက်တယ်လို့ဖြစ်သွားပြီပေါ့စံပရာဘုံကျေးရွာထပ်ပတ်ကျေးရွာတော်တော်များများဟာကချင်လွတ်လပ်ရေးတပ်မတော် KNA တပ်မဟာတေးရဲ့အထင်းချုပ်နေမြေအတွင်မှာရှိကြတာဖြစ်ပါတယ်
Tanah mewah ni terlarut sekongsi challenge sejauh itu terung cawu cuma kian ia ni mai soi tekai kebare. Tadi apa yang semua rotreza asal latin sepi mabashe. Tanah mewah kani challenge terlarut sekongsi tetari ko terung cawu cuma kecilulah ye tambro kian ini. Pitu kaku ye tapuk mahaha bupang tayindu kani menegangnya ni cawu nai lama mai soi tekai kebare. Sekongsi tata ia kondisi lawa, mila sesiyen nega, tanai miu bekani terlabi, lidu lama tersyak tolan yualan rikani, celinit terlari aje, terung chang tata ajoma main suai tekai kanyara pide lo, teta kantu uga mijina tetinja negu piobare. นานาเย็นรำกวนาตะไนมีคนสูดิรถมันว่าอะไรยังนานาอีกคอยเราก็ตะไนกันนี่ทวดตัวบีตะวันช่องดราจอดาเนี่ยโตเทวินบีเป็นเนี่ยเจียวไทยมาเปลี่ยนโบราเลยปีรอชิงลงไปเปลี่ยนแต่ตัวละตะรงช่องบีมาไม่สวยขันยาเลยไม่ลีลงเราเข้าเดลีดูแลแต่เช้าโตเวินไลเนี่ยตัวนี้จ้าละ ไม่ใช่ขยะปีเรนเอาอันนี้อนาคตปุ่งจีเจ้ามาแต่ยาสังขารชาบีที่กันเนี่ยมันเอาโซบายลีน่าอีเล่ามาชิมบุยยังเป็กูเชลินเนสเลจิตเคเรลูเล่ตียาบาร์เออรีเนมิฮาเกี่ยงเอตายินลีเซงไงลูกชายเนมิพี่มันเองก็ไม่ใช่แต่ใครขยะเรื่องเช่นสิ่งสิ่งที่ตาชูที่ใครแต่ยาชินในเดลูเล่เดต้าขังกับตรงตาเปียวสูบาร์เอ ตาบีไม่ละเสียเงินยากาเลยแต่รู้กันในตอนนั้นเป็กูยาสตันนายเฉิงเล่ามาสินลาเรก้าอดีตนักสิ่งกูเลยแค่เอกันในมิชูพิเศษเคเรลูเลสูบาร์เอแค่เอกันในมันเนี่ยชาวนายกันเนี่ยยาชาวนายอธิการุอวัตรเปียวโลจ้าผู้ที่ไปทารีจ้ากันเนี่ยอาคุลุสิกันเชกุมไลน์นับเอตัวลาเรอตัวยันดูก้าพิษตั้มบีมิชูพิเศษรับพินัยเดลูเล่เดต้าขันริกาตงตาจ้าบาร์เอ กบูดันเสียงสแกมมาเสียงบิดูเรียสองคันตัวเช็คสาวโลโพลอันนี้บาร์เอที่จะเดินหัวเราะรู้สังอาทิตย์เสบีมาบ้ามีจีน่ามิวเน่นังกุยเจียวอุสุเนมีคุณเนมาชีเร่กบูดันเสียงสแกมมาเสียงบิดูเรียสองคันตัวเช็คสาวโลโพลอันนี้เรารู้ที่ยาบาร์เอหลังเกิดนัทท้องเสียชีคุณเนก้าสองคันสาวโลเชยเอ็งเอาซูเซลีซูเบสเซียนชีเข้าไปไหมน่าไปมีตาซูลีซูทัดดูแลเรื่อยๆอาการลีกันทั้งมันตัวเช็คโพลอันนี้รับพี่เดลู กบูดันเสียงสแกนตาวงขังก็มีจีน่าตระหนี่จานิโกเปียวบาร์เอความรำมาอะไรไอซีอาเซียนนี่ตัวดีสองลูกสองกุศลไปอะไรแต่ไม่อะไรจริงมาเจอเซเลซูเวชีเลยอะไรมาได้จริงบาร์เสียงอะไรมีท่าซูว่าตัวอะไรไว้สมิวอะไรไว้ดีชัวคอตัวอะไรอารมณ์คอตัวอะไรขาดจริงอะไรตัวตัวก็เราได้จริงอะไรเซเลคันมาคุยรำมาปากเก็บไว้เลยแล้วในนับไปดีจริงตัวมีท่าซูเนี่ยในยี่ไทยอะทัศน์ยาบอลีปีรอดีนั่ง ยี่เช่นนี้ยี่ปีรอดีโควิดเช่นนี้ยี่อะไรจ้ะตัวยี่นี่อะไรที่ลงชมยี่อะไรแบบสมัยนี้รอเกมกบยามมาสิยงเวน่ะอะไรน่าตัวเลยมีท่าสูบยาลีสูบอ่ะตัวนี้ยี่ไทยนี่อะไรแค่น่ะลลลเซลีสูบตัวเราบ้ามาไม่ใช่ดีเลยค่ะเนาะอันนี้มาเว้ยอันนี้มาเป็นเนี่ยอะไรสิ่งเดียวเลยบ่เลยอะไรมีท่าสูบลีสูบตัวแค่ตัวเชสซาลูปุ่ะกูยี่ปีเจนได้ลูเชนเวชีนเลยไปขอเช่นนี้ลูกสบาย และชีเอริสเซชันสแกมมากระบะสานายิกาอพยพWFPเอกุญยิ่งเท่าเป็นมูราชีนี่เรียกเป็นแต่ในเดือนใบไม้ใช้เปลือกไก่เนี่ยใช้เข็มเพื่อสีมูเรจังเลยสาวเวนเนียแค่เข็มมูเรชีนี่เรียกตาวเวนขังก็เสพเปลือกไป คนนี้ไปมาเจอทับบัดเบิกเงินมาชีเดียกันจ้าวมีอะไรก็แค่มือชีเลยแต่เนี่ยเลือดรู้เลยแต่ในจมัยเลยอะไรใส่บุษมาอยากเห็นเลยหรือเขาถ้าเราชี้ใจแต่แม่มูมีอะไรก็จะไปมีชูบุบานยาเลยเส้นมาเจอเราที่ไรไปรู้เลยไปจีนจ้าเลยในท้ายชีวิตตัวอะไรก็เลยไปแค่ชี้อะไรก็จะเอาไปรู้หูโตเลยเว้ยมาตัวสาวเนี่ยเยอะกว่าชาวฟิบูอะไรเส้นมาเจอเราก็จะเอาตัวเราเลยบุษสาวเนี่ยเยอะแค่ชี้จ้าเลย กบูดันเสียงปิดูเรียตั้งนายมิวเน่ติงเก้าเจียวเบกันนี่นัทท้องเสกคนนักคนเนี่ยจุดนั้นแล้วก็ติงช่องลาจาราพี่บีและชีเอเชนเอโนซูเสียชีสูนุ้ยเองอาเซกูอุชิเดลูเลตียาบาร์เอโอมิครอนเย่อดีกาลักนาริกาปารีอพิมยาเลโอมิครอนเย่อดีกาลักนาอพิมยาลาริกานายยูจินนาเปจินนาเชจินกังไกจินพิอานาจินชาวโซจิน เป็นแบบนั้นเองจริงอย่าไปช่วยทัดจริงขณะกูใกล้เข้าจริงเลี้ยงเจ้าหน้าจริงเลี้ยงเจ้ายาจริงอาตัดสุยาเข้าเข้าจริงมือเอออันจริงวันช่วงจริงด้วยก็อาจจะกับพี่มีอะไรแต่ช่วงก็อาพี่จริงกูเลยด้วยอะไรแต่ยังเนี่ยแต่ยังกูขันอาบอมูดีวีกูสักขันจามูนาจิมูเชนมาตุนิจ้าบ่าวตาเจ้าพ่อสาบีนิทัยเนี่ยยังกูเจ้ากูมีตาสุเนี่ยกูเป่าเวงจริงกูปมกูเสพยาบ้านไหนมาเลย
မိမိကအစာကပ်ကွယ်ဖို့တိုက်တွန်းချင်ပါတယ်ဒီနာတဲ့ရင်ချာနေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရနေတော့ကြနေအချိန်ည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဒီနာတဲ့ရင်ချာနေ App Facebook စာမျက်နှာ YouTube နဲ့ Website တွေကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။